ညူတော့ခဲ့ရတဲ့အကြောင်းရင်းကိုလက်တလုံးမတိရသေးပေမဲ့အသေးစိတ်ရှာဖွေစစ်စစ်မှုတွေလုပ်သွားမှာဖြစ်တယ်လို့မန္တလေးတိုင်းအစိုးရအဖွဲ့ကဆိုပါတယ်ကျူပေါက်တော့ခဲ့တဲ့ဒါယုဟာပေချောက်ဆယ်လောက်ကျေဝင်းခဲ့ပြီးအစိုးရအဖွဲ့ကစီဝင်းနဲ့မိသက်တဲ့ဖွဲ့အင်အားများစွာရင်းရဲနေရများစွာနဲ့ပိတ်ဖို့ကြိုးစားခဲ့ရမှာဇွန်လ 21 ရက်နေ့ညပိုင်းမှာကျူတော့ခဲ့တဲ့ရေပေါက်ကိုပိတ်ဆို့နိုင်ခဲ့ပါတယ်လက်ရှိမှာလည်းပိတ်ထားတဲ့အပေါက်ကိုတေချာလုံးကျောင်းဆောင်ရွက်နိုင်ဖို့ဆက်လက်ဆောင်ရွက်လျက်ရှိပါတယ် မနက်လေးမှာမိုးများတာမြေကြီးကြီးတာတွေကြောင့်တာဝန်ခံယူပိတ်ဆို့နိုင်ခဲ့ပါတယ်။ မန္တလေးမှာမိုးများတာမြေကြီးကြီးတာတွေကြောင့်တာဝန်ကိုရေကျော်ပြီးရက်ွက်ထဲရေဝင်ရောက်မှုတွေရှိခဲ့ဘူးပေမဲ့တာယိုးကျိုးပြီးအခုလိုရေများပြဝင်ရောက်တာမျိုးမရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ။